ိုင်းလေဝင်စင်မှာအင်္ဂလန်တက်ဆက်မိုးတူကိုမြင်တွေ့ရတော့မှာလားထိုင်းဘော်လုံးပွဲကျော်ဥက္ကဋ္ဌမတန်ပန်တယောက်အင်္ဂလန်ကိုရောက်နေပြီးအင်္ဂလန်ထိုင်းကပြားတက်ဆက်မိုးတူကိုထိုင်းလေဝင်စင်မှာကစားဖို့အတွက်စီယုံတင်သွင်းနေပါတယ်ဒီကစားသမားဟာအင်္ဂလန်ယူ16လက်ရွေးစဉ်ချဲစီကစားသမားဟောင်းလက်ရှိတော်တန်ယံဟော့စပါတိုက်စစ်မှုဂျူဒီဆွန်အပ်ပဲပါ။ပဲဟာအင်္ဂလန်ຫນွယ်ဘွားထိုင်းအင်္ဂလန်ကပြားဖြစ်ပြီးချဲစီအကယ်ဒမီအထွတ်ကစားသမားတူဖြစ်ကအင်္ဂလန်ယူ15 ယူ16 ယူ18 ယူ19တိုက်စစ်မှုတူလည်းဖြစ်ပါတယ်။ပဲကိုထိုင်းလက်ရွေးစဉ်အသင်းအတွက်ကစားပေးဖို့မဒန်ပန်ကစီယုံနေတာပါ။ထိုင်းလေရွေးစဉ်အသင်းမှာအရင်ကနိုင်ငံသားဆက်စစ်တွေပဲရွေးချယ်လေးရှိပေမဲ့နောက်ပိုင်းမှာတော့ကာပြားကစားသမားအချို့ကိုအသုံးပြုလာပါတယ်။အာဆီယံဒေတာတွင်နိုင်ငံလေရွေးစဉ်အသင်းတွေအားလုံးဟာကာပြားနဲ့နိုင်ငံသားခံဝင်ထားတဲ့ငွေစားသားကစားသမားတွေကိုအများအပြားအသုံးပြုနေပြီးလက်ရှိငွေစားသားအများဆုံးလေရွေးစဉ်အသင်းကတော့အင်ဒိုနီးရှားဖြစ်ပါတယ်။